ရှင်နဲ့မဆိုင်တဲ့ပစ္စည်းတစ်ခုကရှင်ကားထဲကိုရောက်နေတယ်ဆိုကြတဲ့ရ။ရှင်မိန်းမတယောက်ကိုကားပေါ်ခေါ်တင်ပြီးတော့ဒီကောင်းစီချိုးချွတ်ချရလောက်တဲ့အထိကျွန်မပါစားကတော့မပြောနိုင်ဘူးရှင်။အဲ့တော့ရှင်ပြောရှင်ဝင့်ခန့်ဒီစကားတော့မကောင်းတဲ့အချက်တွေအားလုံးကချူလီရဲ့ဘီယန်ခရိုက်တာတိုင်းမဟုတ်ပါဘူးဥပမာထက်မြက်တဲ့မိန်းမအကြောင်းမှုတယ်ဆိုချူလီလည်းထက်မြက်တယ်အလေဟင်းမချက်တဲ့အကြောင်းမှုတယ်ဆိုရင်တော့မဟုတ်ဘူးအပြင်မှာချူလီကဟင်းချက်တတ်တယ်ဟောနော်ယောက်ျားလေးကိုအရန်ချက်တယ်ဆိုတာအကြောင်းမှုတယ်မှန်တယ်ချူလီလည်းကိုချစ်သူကိုအရန်ချက်တတ်တယ်ဒါပေမဲ့ကိုချစ်သူကိုနှိမ်တဲ့အကြောင်းမှုတယ်ဆိုရင်ချူလီကမနှိမ်ပါဘူးအလေမရောဝတ်တရားငါးပါးကိုဂျေပေါ်နဲ့ချွေးမအောင်လိုချင်ကိုသားကိုလည်းယောက်ျားကောင်းတယောက်ဖြစ်အောင်လို့အရင်ဆုံးစုံမထားတယ်။ဆိုယောက်ျားတွေကမရခင်တမျိုးရပြီးသွားရင်တမျိုးလိုပဲမြင်ပါတယ်ဟုတ်။သူတို့ကတော့မရခင်ရတော့သူတို့ပဲသိတယ်မလား။ဘာမလုံးနဲ့အမလေးအဲ့လိုမလုတာလေးကိုအစဉ်ပြေထိုင်ကြည့်နေကိုလုတ်ပေးမှာပေါ့ဆိုပြီးသိတယ်မလား။ပုံမြင်နေယုံတန်းနေပြောရတယ်။နဲနှစ်တည်းလဲကြလဲကြောင်ဒီမိမကြီးကကွာငါပြန်မှန်းလာပြီ။ဘာဖြစ်တယ်ညာဖြစ်တယ်ဆိုရေမဲရှာတာသူတို့ပဲလေသီလား။အဲ့တော့အချင်းဖြတ်တာလဲသူတို့ပဲ။မကောင်းပြောရလဲသူတို့ပဲ။အဲ့ဒါမကောင်းဘူး။ဒီနေ့ကတော့ဒါယုံနှန်းရဲ့ပေါ့နော် family show လေးပေါ့ဒီနေ့မနက်9နာရီမှာယုံနှန်းအပိုင်းတစ်စပြီးရောမဟာ mobile application မှာစပြပြီးညနေမှာတော့ချူလေးတို့ဒါပွဲလေးလုပ်ပါတယ်ဟုတ်ဟုတ်ဒီနေ့ကချူလေးရလေဟိုဟာဒီမတ်မယ်မင်းမုံနဲ့ပေါ့နော်ရုပ်ရှင်ကားကြီးပေါ့အမွေဆိုင်ချွေးမများဆိုရဲပေါ့နော်ရုပ်ရှင်ကားကြီးရိုက်နေတန်လန်ဟိုမှာ heavy scene တွေငိုဟဲယိုဟဲဆိုတော့လေအပ်ပြီးတော့ဝေးတယ်အရန်ဝေးတယ်ပေါ့နော်ဟိုတောင်တကုံတင်ငန်းကျုံအဲ့ဘက်ကနေပြီးလာရတာမို့လို့နည်းနည်းနောက်ကျသွားတာပါဟုတ်အာခမ်းဘက်ကိုမှဒါ based on true story ဆိုတော့လေဂျူလီပို့ပြီးတော့စိတ်လုံရှားတယ်ပြီးတော့မဟာနဲ့ရရမယ်ဆိုတော့လေလက်ရှိမှာမဟာလည်းပေါ့နော်အရန်ကိုဒိန်းဒိန်းဒိန်းဆိုပြီးတင်နေတာလေနော်အဲ့ခါကျတော့ကိုကလည်းတအားပျော်သွားတယ်ပြီးတော့ဒီထဲကကြော်မှုတွေဆိုတဲ့ character လေးဖတ်တဲ့အချိန်မှာလေဂျူလီတအားစီးမျောသွားတယ်ဒါပေမဲ့ရိုက်နေရင်တော့လေကျူလေးစိတ်ထဲမှာကိုလုံးနိုင်ပါမလားပေါ့နှစ်နှစ်ကျော်လောက် series ကိုနားလိုက်ရတာတော့ဆိုတော့လေကိုယုံကြည်မှုတွေအားနည်းလာလေးကြီးလည်းရှိတယ်ဒါမဲ့လည်းပေါ့နော်ဒီက driver man mebrani ရတယ်တေးချာလေးကျူလေးကိုဟိုပြောပြတင်ပြတယ်ပြီးမိသားစုလိုမျိုးပေါ့နော်ကျူလေးစိတ်ကြိုက်ပေါ့ပေါ့ပါပါလေးလှုပ်ဆိုပြီးကျူလေးကိုလှုပ်ခွင့်လေးပေးတော့အမှပို့ပြီးတော့ပေါ့ကိုယုံကြည်မှုတွေပြပြချင်းရှိလာတော့ဟုတ်ဒီဇာကားထဲမှာအရန်ကောင်းတဲ့အချက်တရားကျူလေးရဲ့အပြင် character အတိုင်းပါဒီဇာကားထဲမှာမကောင်းတဲ့အချက်တွေအားလုံးကကျူလေးရဲ့အပြင် character အတိုင်းမဟုတ်ပါဘူးဥပမာထက်မြက်တဲ့မိန်းမကြောက်မှုတယ်ဆိုချူလေးလက်ထက်မြက်တယ်အလေဟင်းမချက်တဲ့ကြောက်မှုတယ်ဆိုရင်တော့မဟုတ်ဘူးအပြင်မှာချူလေးကဟင်းချက်တတ်တယ်ဟောနော်ယောက်ျားလေးကိုအရန်ချက်တယ်ဆိုတာကြောက်မှုတယ်မှန်တယ်ချူလေးလည်းကိုချစ်သူကိုအရန်ချက်တတ်တယ်ဒါပေမဲ့ကိုချစ်သူကိုနှိမ်တဲ့ကြောက်မှုတယ်ဆိုရင်ချူလေးကမနှိမ်ပါဘူးအလေအဲ့ဒါဘလို့မြင်လဲဆိုယောက်ျားတွေကမရခင်တမျိုးရပြီးသွားရင်တမျိုးလိုပဲမြင်ပါတယ်ဟုတ်သူတို့ကတော့မရခင်ရတော့သူတို့ပဲသိတယ်မလားဘာမလုံးနဲ့အမလေးအဲ့လိုမလုတာလေးကိုအစဉ်ပြေထိုင်ကြည့်နေကိုလုတ်ပေးမှာပေါ့ဆိုပြီးသိတယ်မလားပုံမြင်နေယုံတန်းနေပြောရတယ်နဲနှစ်တည်းလဲကြလဲကြောင်ဒီမိမကြီးကကွာငါပြန်မှန်းလာပြီဘာဖြစ်တယ်ညာဖြစ်တယ်ဆိုရေမဲရှာတာသူတို့ပဲလေသီလားအဲ့တော့အချင်းဖြတ်တာလဲသူတို့ပဲမကောင်းပြောရလဲသူတို့ပဲအဲ့ဒါမကောင်းချူလင်းမှာအဲ့လိုစိတ်မရှိဘူးမိန်းကလေးရဲ့ယောက်ျားလေးရဲ့လိုမရှိဘူးတူဦးပေါ်တူဦး respect ပေးရမယ်ပေါ့နော်ငါကဘသူနေရဘသူငါအဲ့လောက်ကပို့တာတယ်ငါဝင်ဝင်ပို့ကောင်းတယ်ဆိုတာလဲထားလို့မရဘူးလေဒါကအပြင်လူတွေပဲလုပ်လို့ရတာမိသားစုဖြစ်လာပြီဆိုလုပ်လို့မရတော့တဲကိုတရားကိုလေးစားမှု respect ပေးရမယ်ပြီးရင်မောင်တထက်မယ်တူရက်ပေါ့နော်ဥမာကိုကအဝိရှော်နေယောက်ျားမိဘူးတိုက်ရမယ်လေဒါကတော့နှစ်ယောက်လုံးပတ်စံရှာနေတာဆိုတော့အတူတူလုပ်ကိုလုပ်ရမှာပေါ့နော်ဟုတ် pressure တွေကတော့ dialogue ပေါ့နော် dialogue ကိုလေမမှတ်နိုင်တာပေါ့အုံနောက်တွေကလည်း dialogue မှတ်တဲ့အုံနောက်ကထုံထိုင်းသွားပြီလေအဲ့ချိန်မှာဇန်ကျုံးစာအုပ်ကြီးရောက်လာတာဆိုတော့ပြီးတော့ကျူးလေးတို့ကြောက်လေရက်တူတူလေးနဲ့အမြန်ဆုံးတိတ်ပြီးရိုက်ရတာတရက်တရက်ကိုဆယ်စင်းချော်လောက်ကြောက်အောင်ရိုက်ရတာဆိုတော့ဟို dialogue ချချိန်ဆိုတာအထူးတလဲကြီးပေါ့နော် rehearsal အများကြီးလုပ်ချိန်ဆိုတာအထူးတလဲမပေးနိုင်ဘူးမပေးနိုင်တဲ့အချိန်မှာကျူလေးတို့နဲ့တွဲရရတယ်ပေါ့နော်အာဒီညီကောင်မောင်တို့ကတအားတော်တယ်အိမ်ကနေ rehearsal ပါအပိလောက်လာတာအုံစင်းပေါ်မှာဆိုလေရပြီဆိုဒိန်းဆိုချက်အာနေပါအောင်အဝင်ထွက်လေးလုပ်ပြရစို့မနေတားယူရတယ်နောက်ဆုံးကြာလဲသူတို့တွေကိုကြည့်ပြီးကိုကအိမ်မှာအသေးလေးလေ့ကျင့်ပြီးတော့ကိုပါပေါ့နော်တော်တော်လေးကိုပေါ့စူးစားအားထုတ်မှုများလာတယ်ပေါ့အပြင်မှာဆိုရင်တော့ခုနကပြောသလိုပေါ့အရင်တော့ကတော့ဖောက်ပြန်ပြီဆိုရင်အညီအဟောက်ရနေဒီလူသွားပဲပေါ့နော်လုံးဝလက်လွတ်လိုက်တော့မှာပေါ့ငါခံစားရလဲခံစားရပါလိမ့်စီအဲ့လိုတွေးတာဒါပေမဲ့အဲ့ဒါမှားတယ်သိတယ်မလားသူတို့ကိုလေလုံးဝခေါင်းမဖော်နိုင်အောင်ထားပြီးတနှုတ်နှုတ်နဲ့ကိုကဘေးနားကနေပြီးကြည်နေရမှာအမလေးကိုကတော့ပါရဲ့ကိုတွေးကြစမ်းကတော့ပါရဲ့ကိုစားကြစမ်းပေါ့အမလေးတို့တစ်လုံးခေါင်းမဖော်နိုင်ဘူးပေါ့ငါအကြီးဟဲ့ပေါ့အဲ့လိုပဲနေမယ်